quay nó thế này này cho tận này là tới một cầu nó rồi thì subject đâu có những subject nàyตัวอะไรอาโดอ่ะปุ๊บปุ๊บဖြစ်သွားမယ်နော်အဲ့လိုလေးတော့စဉ်းစားထားတယ်မေးစရာရှိမိပါဆွေးနွေးစရာရှိနေပါအာဏာစရာမရှိမသိရင်စာအုပ်ပြန်ဖတ်ပေးမယ်နော်โอเคအဲ့ purify ကလေးလေးတန်းစအောင်နော်တီးပြီးသားလူတွေနာဘူးထပ်တာနော်ဒါလေးကကလေးလေးတန်းလည်းပဲတစ်ခါလေးလူတွေကဂီယူမဆိုင်မိရင်နော်ဒါလည်းကလေးတန်းမယ် purify ဘယ်လိုလုပ်တယ်ဆိုလေးပါးစပ်နဲ့နည်းနည်းလေးစတင်အောင်နော် purify contaminated oil ကိုသူက filter လုပ်ပြီးတာသူကခွဲပြီးတယ် purify လုပ်ပြီးတယ်လို့ခေါ်တယ် separate လုပ်ပြီးတာပေါ့ဒါကြောင့် oil separator လို့ခေါ်တော့ contaminated oil တွေမှာဘာပါမလဲဆိုတော့ liquid နှစ်မျိုးပါနိုင်တယ်တစ်မျိုးက heavy liquid တစ်မျိုးကနည်းနည်းလေး light ဖြစ်တဲ့ liquid နောက်တစ်ခုက solid ပါနိုင်တယ်ဒီသုံးပါဒီသုံးကိုခွဲပြီးသူက light liquid ကိုကောင်းကောင်းလေးဆွဲထုတ်ပြီးတဲ့ system မှာ purify system အဲ့တော့ light liquid ကိုကောင်းကောင်းလေးဆွဲထုတ်ပြီးတော့ heavy liquid မကောင်းတဲ့ heavy liquid ကိုခွာထုတ်တယ် solid ကိုခွာထုတ်တယ် solid ကတော့ဘောက် periphery ကနေဖွင့်ပြီးထုတ်လိုက်တယ်နော်အဲ့တော့ heavy liquid ဆိုတဲ့ရေလိုဟာမျိုးနည်းနည်း heavy ဖြစ်တဲ့ကောင်ကြတော့သူကနေရာလေးတစ်ခုပေးပြီးထုတ်တယ်အဲ့ဒါ purifier ရဲ့တုံးစံပဲအဲ့တော့ purifier ကဘယ်ပေါ်မှာအဓိကလုပ်လဲဆိုတော့ different in density ပေါ်မှာမူတည်တယ်စာလေးကတော့မသိလို့မရဘူး engineer စာမသိရင် engineer မဟုတ်ဘူးနော်အလုပ်တတ်တာနဲ့ engineer မဟုတ်ဘူးနော်အဲ့ဒါကြောင့်အခုဒီမြန်မာနိုင်ငံ engineer အသိဉာဏ် marine engineer တွေကိုအလုပ်ပဲလုပ်နေရတဲ့ကြောင့် engineer မဟုတ်ဘူးဆိုပြီးတော့ recommend မလုပ်ပြအသိမှတ်မပြုအဲ့ပြဿနာဖြစ်ငါတို့လည်းစာတက်ပြီးမှ engineer ဖြစ်တယ်ဆိုတာလေးတော့သိမှဖြစ်တယ်စာမပါတဲ့ engineer လောက်က driver fitter ပဲဖြစ်မယ်နော်အဲ့တော့စာလေးတော့နည်းဒီဟိုရှင်းပြနေမယ် purifier ဘယ်လိုလုပ်လဲ purifier ဒီ different in density နဲ့ပဲလုပ်တယ်ကျွန်တော်နည်းနဲ့မလုပ်ဘူးအဲ့ different in density ကောင်းအောင်ဘာလို့ ရလဲ density ကခုန contaminated feed oil မှာမတူရင်ခွဲလို့ရတူနေဘာမှခွဲလို့မရတူရင်ဘယ်နည်းနဲ့မှ purify လုပ်မလုပ်တော့ရေတစ်မျိုးပဲထည့်လိုက်ရေဘာမှထပ်ခွဲရမရှိတော့စီလည်းပဲညစ်ပတ်မနေဘူးတဏ္ဍရှင်ရဲ့ထည့်လိုက်တဏ္ဍရှင်ပဲပြန်ထွက်လာမှာပဲအဲ့တော့ညစ်ပတ်နေတဲ့ကောင်ခွဲဖို့အဲ့ထဲမှာမှ density မတူတဲ့အပိုင်းတွေသူကခွဲထုတ်ပြီးတာ density ကတော်ရုံတန်ရုံ15 degree centigrade to engineering temperature ဖြစ်တဲ့30 to 40 လို့မှာအထက်မှာမတူတဲ့တူအောင်ဝင်လာတဲ့ကောင်တွေကအများကြီးမဟဘူးသူကနော်နည်းနည်းလေးပဲ 0.0 something ပဲဟာအဲ့တော့ခွဲရနေခက်တယ်အဲ့တော့ပိုဟာလောင်ဘာလို့လဲဆိုတော့အပူပေးပလဲအပူပေးရင်သူရဲ့ thermal expansion coefficient တွေမတူတဲ့ကြောင့်တမျိုးတွေခွဲသွားတာမှာ temperature ကို100လောက်လဲပြလိုက်တော့15 degree centigrade မှာဒါလောက်ဟာနေဆိုပါစို့နော်100လဲရောက်တော့ high လောက်ဟာပေါ့နော်ဒါကြောင့်အပူ100ထိပေးတာတော်တော်ပြဿနာရေသုံးတဲ့ကောင်တွေကျတော့အပူ100ပေးလို့မရဘူးနော်ရေရဲ့စီစုမက100ဖြစ်တဲ့ကြောင့်သူ့အောက်ပဲ98လောက်ပဲပေးမှအကောင်းဆုံးဖြစ်တယ်အဲ့တော့ဒီမှာ purify ရှင်းပြသင်ပြတဲ့ class ရောက်ရင်တမော engineer တွေတမောပေါ်လဲရော purify ဘယ်လိုမောင်းမလဲဆိုတော့လက်ခံသွားပြီးတော့ဒီလိုမောင်းကြလိမ့်မယ်အခုတော့နည်းနည်းလေးတော့ purify ဘယ်လိုထဲတဲ့နော် sea flow လောက်သွားလဲဆိုရင်နည်းလေးပြန်ကြည့်မယ်အဲ့ဒါကျတော့မှပူကောင်းတယ်နော်the inlet pipe and is pumped via the distributor towards the periphery of the bowl. When the dirty oil reaches slots of the distributor, it will rise through the channels formed by the disc stack where it's evenly distributed. Dirty oil is continuously cleaned as it travels towards the center of the bowl. When the cleaned oil leaves the disc stack, it rises up. Delivering lo kore koro gravity disc no ai yu phyat pi do to yu de ne ma twat nai ai jaw the more purifier ma ba lo so pump li de thait pi da centripetal pump li de that thait pi de ai da ko akhaw we ya chwa parent disc lo khor ra ri shi ye no chwa centripetal pump lo khor ai delivering ya thwat la de kaw ba lo twa le te cha le ji ai na ma ba lo jaw da ri ko cleaning lo pho lo at le ba do da jaw
ကျွန်တော် maintenance လုပ်ရင်အကုန် clean လုပ်တာဘာကြောင့်လဲဆိုတော့ဒါလေးနည်းနည်းကြည့်ရမယ်အပေါက်လေးတွေထွက်တာနော်ကြည့် upwards and flows over the level ring and enters the oil pairing chamber. The oil is pumped by the oil pairing disc and leaves the bowl through outlet. Separated water, sludge bowls, which are heavier than the oil, are forced towards the periphery and collected in the sludge space. During normal outlet for the upper pairing disc is closed by the water drain valve. Preamble aside, no? Purified cool, kind of balance, instruction manual in Pam. Very Pam, the Benary Digachi Amlisoripia. Purify the bowl, theoretically, Nanly Tima engineers and Doma. To me, I champion purify the ballet, Cooper, no? Timadino. Purify the ballet of your dam. Engineers and then pure dam. Purify Tinia and Banet in your lesson in Jam. I don't think, Gurule, density net in your 10. Viscosity net in your, no? I'll leave it out, no? Get it out, no? Canali fire shana, Yatoramo. Say Yatoramo, say fire shana. Fire shana, fire, fire select of fire. Fire light or the fire YouTube are all. There are purified menu, subject, drawings out, not Dilu, Dinia, Mumapia. Yeah, I will shut it. The Kumara got dreamer, no? Specifications, no specification. Yeah, you do no. Purify design of time. Okay, mark our SG150GH title. There are two paid diesel wise in no. Diesel wire viscosity below 14 degrees centigrade stock diesel wire up to 40 pm. Now, liter allowed to yap per hour, no? Liter per hour, no? Yap. Heavy wire in 180 centigrade stoves at 50 degrees centigrade 98 pm. Purify my year. In here, value at the moment, 75 to 85 to shopping. Don't judge in here, no? Madalena, hello, Sapping, hello to Tolly. Don't judge, she said, what would be my low. Not the moment, cases of money, yes, I'll got your 98 people. Why did I love 380 500 deep purify blood down 700 centigrade stoke, Yanni Pate, see there, not baby up there, Apua, 98 pma, Java, T-type years, not to rush down to a liter power. Loop wise, so in blood PM, 90. Cross set engine, loop wise, 90. Generator, no? Main engine, show trunk type, main engine, so in 95, loop wise, the LLP. Now we made Yanni Patora loop wise, so 95 became a V, Nakuzalo, no? Main engine, 95, generator, Yanni Pai. Time in your Pai, no, 92, 95, below Yadi. Heavy wide, so in 98 pm engineer Sanzo Pio. This is why low, this is why low, this is why I'm Nigeri Pare. And I'll be Mamati less or Korean. The more like that conversation. Sila, conversation only a dealer. I love me. No? Peroga, Kua, second class Maung Limari, Jangawe Alu. Michina said the Mama. Lolo to Arma, the more attitude. Purify Pala. Don't mania V type normal engine. V type millions people.
သူတောင်းတာဒီဇယ်ဝိုင်းမှာလေရန်ကုန်တင်တဲ့ဒီဇယ်ဝိုင်းလေရေလိုပဲကြီးပြီးပြလဲအဲ့တော့ဒီဘောကဲမောင်းမယ်ဆိုပြီးတော့ချစ်ပြန်လဲမောင်းခိုင်းတော့အဲ့ဒါချစ်ပြန်ဥထေးအောင်နော်မောင်းခိုင်းတော့မောင်းတဲ့အခါမှာလေမင်းတော့လည်းမောင်းပြီးတော့ဖွင့်လဲစေတယ်ပေါ့အဲမှာဘောက်စ်တွေမှာကြီးရည်မဲတူးနာပဲနော်အဲ့တော့ဒီဇယ်ဝိုင်း purify လုပ်တယ်ဆိုတာတောင်ကွာ80မှာတည်တယ်98ကတော့လိုက်တယ် purify နော်ဒီဇယ်ဝိုင်း purify လုပ်ရတယ်ဆိုညစ်ပတ်နေမဟုတ်နော်မဲနေမဟုတ်ခုခေတ်ကကြီးလဲတယ်ရန်ကုန်ကတွေကလောက်ရပါသည်နော်ဟုတ်ပြီအဲ့ဒါသိရပြီနောက်တစ်ခါကို purify ဘလောက် rpm ဆိုကြည့်ရမယ် for finding လုပ်တဲ့အခါမှာအဲ့ဒီ rpm ကိုတက်ရမယ်နော်တနည်းတည်းရေးမကြည့်နော်ဒီမော်ရီမှာတော့ပြောစရာမလို60 hertz ပဲနော်ကျွန်တော်မလို့နော်ဒါကြည့်ရမလဲဆိုတော့ဒါကြည့်ရနော် pressure setting နေပတ်ထားအဲ့တော့ operating water ဒီတွေ့လားမသိဘူး 3.5 to 7 bar လောက်မှရှိပြီးတော့ operation air pressure ဒီ5 to 9နော်ပြီးတော့ဘယ်လောက်ဆိုတော့တွားမယ်အဲ့မှာ set value temperature ပဲပေးထားတယ်နော် HFO heating pay 120ကျမှအလမ်းရှိတယ်နော် temperature low ကျရင်75မှာ low ဆိုရင်အဲ့ lamp လေး system လေးကြီးထားပါနော် okay ဒါဆိုဒါ purify လို့အဲ့တော့အခုကဘယ်သွားမလဲဆိုတော့အခု subjector ရဲ့ hidden seas လို့ခေါ်တယ်နော်သူကရေအများဆုံးဆိုတာဒီကောင်ကဘာလဲဆိုတော့ခုနပြောလို့700 cm စုပ်ကြည့်ရသူကဘယ်လောက်တောင်ကြော်ညာလဲဆိုတော့ density ကိုတော့နောက်ပိုင်းတော့ကြော်ညာသူက1ကျော်တဲ့ density ကိုသူခွဲနိုင်တယ်အဲ့တော့သူဒီလို series မျိုးကိုဘာပါလဲဆို WD ဆိုရက်နော် water sensor နဲ့နော် water detector ပါတယ်အဲ့လိုပါတဲ့ကောင်တော့အလုပ်လုပ်ရင် purifier နဲ့အလုပ်မလုပ်သူက clarifier အနေနဲ့လုပ်သွားတယ်တဲ့နော်အဲ့တော့အဲ့ဒီကောင်မှာ solenoid က၄လုံးပါမယ်ဒီလုံးက partial discharge လုပ်ဖို့လည်းပါတယ်နော် solenoid က၄လုံးပါမယ် main PLC computer ကြီးတစ်ခုပါတယ်ဒါ startup burner နော်ပြီးတော့သူ့မှာဘာပါမလဲဆိုတော့ air operated valve ပါမယ်အဲ့ဒါကို control air ဝင်ရမယ်နော် control ဝင်ရမယ်ပြီးတော့ကြောင့် oil heater ပါမယ်နော် pump ပါဒီနော်အဲ့တော့ pump တော့မြင်အပြင်ထုတ်ထားတာပါတယ်တချို့ purifier တော့ motor နဲ့နော် pump မို့ဒီမှာတွဲထားတာပါအဲ့တော့ CR နော်ဝင်ပြီးတော့ပြန်ထွက်ဖို့ဘယ်လိုသွားလဲဆိုတော့ purifier ကိုခဏလေးအဲ့ဒါမဟုတ်နဲ့ပြအောင်ဒီကောင်မှာနော် Utenam series မှာဆို water detector မှာပါရင်တော့ leakage monitor ရေနော်ပြီးတော့ discharge detector ဆိုပါတတ်တယ်နှစ်ခုဒီကောင်လေးကိုနားလည်အောင်ကြည့်ရင် Westphal လည်းဒီသဘောမျိုးလေးပဲနော် alpha level လည်းဒီသဘောမျိုးပဲ L cap တယ်အဲ့တော့ water detector ပိုင်း water ကို detect လုပ်ရင် multi monitor ကို feedback ပေးတယ် leakage monitor က leak ဖြစ်တာကိုသိရင် multi meter ကို monitor ကို feedback ပေးတယ် discharge detector က discharge ဖြစ်တယ်မဖြစ်ဘူးသိရင် multi monitor ကိုဒီပေးတယ် multi monitor နေမှာ main computer ကိုလမ်းကြောင်းချပြီးတော့မှရက်တယ်မရက်ဘူးဘာလုပ်တယ်ဆိုတာကိုပြောတယ် water detector တော့ထုံးစံတိုင်းပဲထွက်သွားတဲ့စီတန်းထဲမှာရေပါရင် detect လုပ်ပြီးတော့အကြောင်းကြားတယ် leakage monitor ရဲ့လုပ်ကတော့ဘာလဲဆိုတော့ဘယ်လိုပဲသူကတော်တော်များများအဓိက bounce slash လုပ်တဲ့ထဲမှာနော် bounce space ကယိုနေရင်အဓိကထားပြီးတယ်နောက်တစ်ခါ heavy wire ထဲမှာရေပါဝင်လည်းသူကပြီးတယ်နောက်တစ်ခါ detector ဆိုတာဘာလုပ်တာလဲသူကခဏလေးပြန်ပြောရင် water detector ကတော့ return line ထဲမှာနော် circulating line ထဲမှာထားတယ် leakage monitor ကတော့နော်ဘယ်မှာထားလဲဆိုတော့စီသက်ထွက်တဲ့ line လေးမှာ sensor တက်ထားတယ်ထားတဲ့နေရာလေးတော့ဝင်တဲ့နားလေးမှာထားတယ်သူ့ရဲ့ sensor စီသက်အထွက်မှာတက်ထားတယ် water detector ဒီနားလေးမှာ recirculating line မှာတက်ထားတယ် discharge detector ကတော့ပတ်နော်ထိတ်က safety joint ဆိုတဲ့လေတဲ့နေရာလေးမှာနော် proximity sensor သူကထိတာမဟုတ်ဘူးနော် speed ကြပါရင်သူက detect လုပ်တာအဲ့တော့ဘာလို့ discharge လုပ်လိုက်ရင် discharge လုပ်လိုက် speed ကြတယ်အဲ့တော့ discharge လုပ်ဖို့ command signal သွားတယ်ရတယ်နော်သွားတာကိုအလုံးမလုပ်ဘူးဆိုသူကသိနေသူလမ်းပေးမယ်
လုပ်တယ်ဆိုရင် तू okay လို့ तू discharge detector ဒီကောင်ရဲ့လောက်ကဘောက်ပွင့်တယ်မပွင့်ဘူးကြည့်တယ်ဘောက်မှာယိုတယ်မယိုဘူးလဲ तू ကြည့်ပြီးတော့အားလုံးဒီ multi monitor ကိုအကုန်သွားတယ်အဲ့လိုပဲ CR ပန့်နေပြီးတဲ့နေပြီးလာပြီးတော့ selling တဲ့နေလာတဲ့ filter တွေဖြတ်ပြီးတော့ပန့်လာပြီး heater တွေဝင်ပါတယ် heater တွေဝင်ပြီးတော့စမောင်းတဲ့ချိန်မှာအဲ့လိုမောင်းထားတယ် heating ပေးပြီးတော့သူ့ကိုလှည့်ပြီး heating ပေးတယ်ဒီထဲကိုမထည့်သေးဘူးနော် purifier ကို on မလုပ်သေးဘူး purifier ကိုလှည့်ထားတယ်ဒါလည်းမလည်းညပြောသွားမယ်နော်အဲ့တော့ heating က recirculating သွားပြီး temperature လိုချင်တဲ့ temperature 98ဆို98ရတော့မှ CO စလွတ်ဖို့စဉ်းစားတယ် C လှလို့မယ်ဆိုနော် starter panel နဲ့လွတ်တဲ့အခါမှာသူဘာလုပ်လဲဆိုတော့ဒီ three way ဘာလေးကို air operated နော်အဲ့ air pressure ရမှအဆင်ပြေတယ်အဲ့ဒါလေးကိုသူ on ပေးလိုက်တဲ့အခါမှာ recirculating မသွားတော့ဘဲနဲ့ဒီလို C စပြီးဝင်ပါတယ်နော် C စဝင်တဲ့အခါမှာဒါဝင်တဲ့ line ဒါ C တန်းထွက်တဲ့ line ဒါကြောင့် leakage monitor ဒီမှာ sensor မှာထိုးထားပြီးရဆိုတာကိုပြောတာနော်နော်အဲ့တော့အတစ်ထဲမှာ C ညစ်ကြေးတွေပါသွားတာတို့ရေတို့ပါသွားရင် leakage monitor အကြောင်းကြားမယ်အဲ့တော့ C တန်းထဲမှာပဲနော်ရေပါသွားရင် water detector အကြောင်းကြားမယ်တက်လောက်အဲ့လိုလေးလုပ်ပြီးတော့ C ညစ်ကြေးကရနေထွက်တယ်နော်ကျန်တာတွေကတော့ဒီသုံးလိုက်ကရေတွေဖြစ်တယ် operating water တွေဖြစ်တယ်ဒါတွေကပြီးတော့ touch sensor ပြမယ်နော်ရှင်းပြမယ်နော်အဲ့တော့ရေကိုတော့ filter mesh လေးနဲ့လုပ်ပြီးထည့်တယ်အဲ့တော့ဒီ solenoid တွေကောင်းမှလုပ်တယ် solenoid တွေကိုလည်း control တိုက်ရိုက်လုပ်ထားတယ်ဒါလေးကတော့အကျဉ်းအဖြစ်ပြောတာပေါ့နော်ဒါ purifier ရဲ့နော်ရှင်းလေးတစ်ခုနောက်တစ်ခုကဒါကိုပြီးတော့ဒါခဏရက်ထလိုက်မယ်နော်အကျဉ်းရှင်းပြလိုက်တာနောက်တစ်ခုက operation လေးကိုနည်းနည်းသွားပဲနော် purifier operation လေးကိုဒီမှာရှိတဲ့multi monitor နဲ့ Westphal တွေဘာလို့လဲတုံးတဲ့ controller နဲ့အကွာကြီးမဟုတ်နော်အဲ့ဒါလေးကိုရှင်းပြမယ်နော်ဒီမော့အစီးတရားမှာခုခေတ်မှာတော့60နဲ့90လောက်က Mitsubishi subject ကသုံးတယ် model ကတော့အနိမ့်ဆုံးဖြစ်နေမယ်အမြင့်ဆုံးဖြစ်မယ်ကျန်တဲ့ဟာကတော့ Aircap နဲ့ Westphal တွေကတဝက်စီဖြစ်သွားတယ် F-Developer နော်အဲ့တော့ဒီကောင်ကတော့တော်တော်သုံးတဲ့ကောင်အဲ့တော့သူကနော်ဒီ detector ပါတဲ့ကောင် Genius series လို့သုံးသွားတယ်နော်အဲ့တော့ warning မှာအဓိကရေးကြည့်တာလေးစားကြနော်ဖြုတ်မယ်တတ်မယ်ဆိုရင်အဓိကသူ့မှာ tally map လေးရှိတယ်နော် tightening လေးတေချာလုပ်ရမယ်တေချာလဲ tight လုပ်ရမယ်ကောင်းတယ်ဒီ nut တွေ disc nut တွေ vertical shaft အဲ့ဒါလေးသတိထား vibration မများအောင်တော့ purifier မှာအရေးကြီးဆုံးပဲနော်ပြီးတော့ရမယ်ဆိုလဲချုံဘူးလို့နော်တရုတ်လေးတွေအကုန်လုံးပါတယ်တရုတ်သင်္ဘောမှာသွားပြီးကြည့်မြင်သွားလုပ်လိုက်ရတာတရုတ်တယောက်အင်္ဂလိပ်စကားလည်းကောင်းအောင်မပြောနိုင်ချို့ဆိုစပန်နာဆိုရင်တော့ဘာမှမသိဘူးအဲ့လိုတွေတွေ့ရမှာကြုံလိုက်တာပါလဲဆိုတော့နော်သူက purify လေနေတော့ဘောက်ဖွက်လိုက်တာအထက်ကနေပြုတ်ထွက်လာတာနော်ကန်ကောင်းလို့သူဘောကိုရိုက်တာအဲ့ဒီတွေကကန်ကောင်းလို့ကိုရှိမှမကြွတယ်ပြောရင်မရလဲနော်အဲ့ဒါမရက်ဖက်နဲ့ဖွင့်မှနေဆိုတာလေနော်ဒါခုနပြောနေတဲ့ဟာပါပဲနော်ခုနရှင်းပြပါပဲ configuration လေးတော့တေချာသိရမယ်နော် solenoid မှာ water pressure တွေ air pressure တွေအကုန်လုံးသိရပါမည်နော်ဒီမှာအဆင်ပြေပါမည်နော်ဒါလေးကုန်ဖတ်အဲ့တော့ခုနပြောတဲ့ leakage monitor ဆိုတာဘာလို့တာလဲ treated white leakage ဖြစ်တယ်နော်ဟော slash outlet ကနေပြီးတော့ slash outlet ထဲမှာ CA ယူတာကိုစမ်းတာက leakage monitor ဆိုတဲ့ element လုပ်ပါသည်နော် slash outlet မှာ purifier မှာအခုရှိတယ်ခဏလေးနော်ဒါလေးခဏပိတ်ပြီးတော့အစားလေးဆက်ပြန်သွားလိုက်အောင်ခုနပြောတဲ့ဟာပဲခဏလေးနော်ဒါလေးပြအောင်နော်ဒါလေးပြချမ်းမပေါ့နော်အဲ့တော့ purifier မှာဗာလဲဆိုတော့ပြဿနာက overflow ဆိုတဲ့ပြဿနာ2မျိုးပဲရှိတယ်တစ်မျိုးကဗာလဲဆိုတော့ရေတွေကစီတန်တွေကိုလိုက်တာနော်
ရေကစီတန်ထဲကိုလိုက်ပြီးတော့ overflow ဖြစ်တဲ့သဘောမျိုးနဲ့နောက်တစ်ခါစီတန်တွေကရေထဲကိုသွားတဲ့ overflow နှစ်ခုရှိတယ်အဲ့တော့စီတန်တွေကရေထဲကိုသွားတယ်ရှိအဲ့လိုပဲသူကနော် slash outlet ကိုသွားတယ်လို့ပြောတော့ရေလိုင်းတွေကတချို့တော်တော်များများ slash outlet တွေမှာထားတာများတယ်အောက်ပါလေ slash outlet တွေမှာစီတွေကြရင်ဆိုတော့ဘာဖြစ်တယ်လဲဆိုတော့အဲ့လိုဖြစ်ရင်သူကဒီ white water interface မကောင်းလို့ဖြစ်တာများတယ်အဲ့တော့ white water interface ကပုံမှန်ရှိရမယ့် disk ရဲ့အပြင်လေးမှာမရှိဘဲနဲ့ဒီဘက်ကိုဝင်သွားရင် center တွေကိုသူလူသွားရင်ရေတွေကစီတန်းနောက်ကိုလိုက်သွားမယ်ခုန leakage monitor အဲ့ဒါကိုနော်မဟုတ်ဘူးဒီဘက်ကိုသွားတာခဏလေးနော်ရေတွေကစီတန်းနောက်လိုက်ပြဿနာဘာဖြစ်လဲဆိုတော့မင်းကြီးတို့ generator ကိုမောင်းတဲ့အခါမှာရေတွေပါသွားမယ်ဒါမကောင်းတော့နောက်တစ်ခုက white water interface ကဒီဘက်ကိုနော် valve periphery နေအောင်လဲသွားရင်စီတန်းနေရရေနောက်ကိုလိုက်တော့အဲ့ဒါကို overflow ဖြစ်တယ်လို့သုံးကြတာနော်အဲ့တော့ပြဿနာနှစ်ခုပဲရှိတယ်စီတန်းမှာရေလိုက်တယ်အဲ့ဒါကတော့ဘာကြောင့်လဲgravity site သေးလွှမ်းကြီးလို့ဖြစ်တယ်နော်ကျွန်တော်တွင်းရနေထပ်ရှင်းပြမယ်ခဏလေးနော်တစ်ချက်တည်းတော့မဟုတ်ဘူးပေါ့နော်နောက်တစ်ခုကဟိုစီတန်းနေရရေနောက်လိုက်နော် gravity site ကြီးလင်းလို့ဖြစ်နိုင်ပြီတဲ့နော်ဒါလေးကအကျန်းလေးပါနော်တကယ်လည်းအဲ့ဒါမဟုတ်သေးအများကြီးရှိတယ်နော်ဒီကိစ္စကိုပြီးတော့ပြန်ရှင်းပြနော်အခုတော့ leakage monitor ဒီအဲ့လို overflow ဖြစ်မဖြစ်ကိုစမ်းတာတစ်ခု discharge detector ကတော့ဘာလုပ်တာလဲဘောက်ပွင့်တာမပွင့်တာရေနော် speed ကြသွားတော့ horizontal shunt speed ကိုသူကတိုင်းနေတော့ဘောက်ပွင့်တာမပွင့်တာကိုသုံးဖို့ဖြစ်ပါတယ်အချို့နော် partial discharge ပါတဲ့ကောင်တွေမှာလဲသူက display ပြတာနော်ဒီကနေစမ်းနေတာ speed ကြသွားတဲ့ partial discharge လောက်တာကိုသိသွားတာကိုနော်ဒါလေးကတစ်ခု water detector ကတော့ခုန type ပဲ type နှမျိုးရှိတယ် capacitor type နဲ့ pressure type ဒီမှာတော့ pressure type ကိုသုံးတာများပါတယ်နော် recirculating line ထဲမှာထည့်ထားတာဖြစ်ပါတယ်နော်ဒါတစ်ခုအဲ့တော့ subject ရရင်ကိုဘာ series သုံးနေလဲ GSH ဆိုရင် water detector ပါတယ်ကျန်တဲ့ကောင်တွေကတော့ water detector မပါဘူးရိုးရိုးသုံးတဲ့ကောင်တွေပဲဖြစ်တယ်နော် water detector ပိုင်း clarifier အနေနဲ့သုံးတာဖြစ်ပါတယ်အသုံးနှုန်းလေးကသူများ purifier နဲ့နည်းနည်းလေးကွာတော့ဒါကြီးတစ်ခုလုံး trap လို့သူကသုံးတာနော်ဟိုကောင်တွေကဘာ body လို့ hook တူပါလို့သုံးတယ်ဒီမှာ trap vertical shaft horizontal shaft ကတော့တူတဲ့ frame မကပ်ပါ motor မကပ်ဘူး spiral gear လည်းမကပ်ပါဘူးတူပဲဖြစ်တယ်ဒါတော့ vertical shaft မှာသူသုံးတာက upper bearing သုံးတယ်ဒါကို lower bearing သုံးတယ်နော်အောက်မှာတော့တိုင်းမှာ spring ပါပါတယ်ဒီကောင်လေးက spherical နည်းနည်းလေးလှုပ်တာကိုခံနိုင်အောင်သုံးတာနော် upper bearing ကလည်းရေးကြည့်ပါတယ်ဒါ flat spring ပဲနော် horizontal shaft ကတော့ဒါပါပဲနော် gear pump သူကလိုက်ပါမယ်ဒါကို safety joint လို့သုံးပါတယ်ဒီမှာပဲခုန discharge detector DD sensor proximity sensor လေးဒီမှာတက်ပါတယ်ဒါရ spiral gear နော် friction class နဲ့ဟိုရင်က purifier type ကတော့ friction class တစ်ဖက်ပဲပါအခုကတော့တစ်ဖက်တိပါနော်ဒါတော့အားလုံးသိပြီးသားပဲခုနကအတိုင်းပဲသိရမယ်အဲ့တော့ဒီမှာက subject မှာ pilot ဘာဒီမှာပါပါတယ် West Valley မှာတော့အောက်တောက်လျှောက်မှာ pilot ဘာတစ်ခုလည်းမဟုတ်အများကြီးပဲနော်၄-၆ခုကလုံး၈ခုဒီပါပါတယ် size ပေါ်မှာတည်ပြီးတော့နော်ဒါ water supply ဆိုတော့ဒါလေးတွေကိုပြန်ပြီးတော့လုံးပုံလေးပြန်ပြီးတေချာနှွေးပေးလိုက်ရင်ဒီဘောမှာအဓိကလုံးတာလည်းသိမယ် for finding လည်းသိပါမယ် purifier မောင်းတာတော့နောက်ဆုံးမှသွားမယ်အခက်ကြီးမဟုတ်ပါဘူးနော်ဒါလေးဒီပြန်ထားကြအောင်အဲ့တော့ purifier မှာအရေးကြီးဆုံးကဘိုးရင်ကိုတို့ junior ဘွားခေတ်ကနော် self cleaning purifier ဆိုမရှိသေးဘူးနော် manual ပဲ discharge တော့အဲ့တော့ purifier ကို manual discharge လုပ်မယ်ဆိုအရင်ဆုံးဘာလုပ်ရလဲဆိုတော့နော် purifier inlet value အရင်ပိတ်လိုက်စီလာတဲ့ကောင်ပိတ်လိုက်ပိတ်ပြီးတော့ဘာလုပ်ရမလဲရေအရင်ဖြည့်လိုက်တယ်နော်ရေဖြည့်ပြီးတော့မှဒီ slash ဆိုတဲ့အကောင်ခလဲနှိပ်ချဖုံးဆိုဖြစ်သွားပြီးတော့မှရေကိုတနေ့လေးဖြည့်ထားပြီးတော့ပြန်ပိတ်ရေကြတာလည်းရက်သွားပြီးတော့မှဘာလုပ်ရလဲဆိုတော့စီပြန်လွှတ်ရတယ် manual နဲ့ချအဲ့တော့နိုင်ဝဲတစ်ခါတို့တစ်နိုင်တစ်ခါတို့ manual သွားချပေးရတာဒီခေတ်ကတော့အဲ့ဒီဟာမဟုတ်တော့ဘူး automatic နဲ့ချလို့ရအောင် automatic mechanism ဒီမှာတက်ပေးလိုက်တယ်နော် automatic mechanism ဒီမှာတက်ပေးလိုက်
အဲ့တော့ဒီကောင်ဒီ slash လို့ကိုဘာလို့ဆိုပုံမှန်မောင်းနေတဲ့အချိန်မှာ slash တွေကဒီနားလေးမှာလာစုရေတွေကတော့ clarify ဆိုတော့ဒီဘက်ကထွက်တယ်သို့တော့ခုနောက်ပိုင်း clarify ကိုဒီကမထွက်တော့ရေထွက်ပေါက်တက်ပေးထားလိုက်တယ် purifier တော့ရေထွက်ပေါက်ရှိထားပြီးသားနော် clarify ပုံမှန် conventional clarifier တွေကရေထွက်ပေါက်မရှိပါဘူးနော် slash ဒီ slash လို့တော့ပဲရေကြရတာပါ clarifier ဒီရေကိုခွဲပါတယ်ရေထွက်ပေါက်တာမရှိတာဒါပေမဲ့အခုခေတ် clarifier တွေကတော့ရေထွက်ပေါက်ကိုတက်လုပ်ပြီး solenoid ဘာနဲ့ဖွင့်ထုတ်ပေးတာရှိပါတယ်အဲ့တော့ဒီမှာကတော့ slash တွေကဒီမှာပြေးလာပြီ slash ကိုထုတ်အောင်ထုတ်ဖို့ဆိုဘာလို့လဲဒီဘောင်းကြီးကထိထားမှပုံမှန်မောင်းတဲ့အခါမှာစီတွေမယိုတာဒါနော်အဲ့တော့စီယိုရင်ဘယ်ကပြမလဲဆိုတော့သူဒီဘယ်ကပြ discharge detector ပဲပြမယ်ဒီကောင်ရရနော်အဲ့တော့ထားလိုက်တော့အဲ့တော့ slash တွေရှိနေဖွင့်ချတော့ဘောကောင်ပေါ်တင်မှုကတော်တော်ခက်တယ်နော်အဲ့တော့အောက်ကကောင်အောက်ချဖို့ဒီမှာ space လေးလောက်ထားဒီ space လေး void space လေးလောက်ထားရင်အောက်ကိုတော့ကျလို့ရတယ်ဒါပေမဲ့အမြဲတမ်းပိတ်နေတော့ void space မှာရေ pressure နဲ့တွန်းထားပေးရမယ်ဆိုတော့ closing of the valve ဘာမှလုပ်လဲဆိုတော့အပေါ် space ကနေပြီးတော့နော်ရေကိုသူမောင်းနေတော့24နိုင်ဆို24နိုင်လုံးရေနဲ့ပေးပြီးတော့ pressure နဲ့တင်ထားပေးရတယ်ဒါကြတော့မှဒီ piston ကို main cylinder လို့ခေါ်တဲ့ sliding piston ကိုအမြဲတမ်းတွန်းထားပေးတာတော့တေချာတွန်းမတက်ရင်ဒီ CAU နေမှာပဲအဲ့ဒါဆုံးပြီနောက်တစ်ခုကဒီ main steering မကောင်းရင်လည်း CU မှာပဲအဲ့တော့ slash outlet က CU ရာနှစ်ပိုင်းမရှိနော်နှစ်ပိုင်းမရှိတပိုင်းက main steering အရင်ကြီးစားပါလို့ယူတာရဲ့တပိုင်းကအောက်ကရေ pressure နေပြီးဒီကောင်ထိပြီးမပိတ်နေလို့ရအဲ့တော့ purifier တလုံးကိုတကယ်အကုန်ဖွင့် overload လုပ်မယ်ဆိုရင်ဟာဒီကောင်ကိုကတော့ 100% လဲကိုလေနော်တိုင်းကြည့်လို့ရှိတာမရှိတာထားလိုက်အောင်သူကလဲပလိုက်တယ်ရှိရင်ပေါ့နော်ပစ္စည်းမှားထားတယ်စိတ်ချအောင်နော်နောက်တစ်ခါဒီမှာရေရှိနေမှာပိတ်မပိတ်ဘဲနဲ့ဆိုမောင်းနေတော့စီတွေကိုကြာအဲ့တော့ရေပိတ်ထားတော့အောက်ကကောင်နဲ့စွန်းလိုက်ပါဦးနော်အမြဲတမ်းအဲ့ကောင်ရေပေးအောင်လုပ်ထားတယ်အဲ့မှာရေရှိရ pressure တစ်ခုနဲ့ကိုရှိလို့ရှိရတယ်အဲ့တော့ဒီကောင်ပွင့်ရင်ဘာလို့ဒီရေကိုထုတ်ရတာပဲအဲ့တော့ဒီရေထုတ်ဖို့ကိုပွင့်ဖို့ကဘာလို့ရလဲဆိုတော့ဘောင်းနော် opening chamber ဆိုပြီးတစ်ခါထပ်ပဲဒီကောင်ဘောင်း closing အတွက်လုပ်တာနော်ဒီအမဲကြီးကဘောင်း closing လုပ်တာဒီကောင်ဘောင်းကို open လုပ်ချမယ်လို့လုပ်မယ်ဒီရေပေးလိုက်ခြင်းအပြင်ဒီ pilot valve ဒီမှာထိနေတဲ့ pilot valve ကိုနော်ဒီမှာဒါထိုင်နေတာနော်တွေ့လားထိုင်နေခုနရေတွေမထွက်ဘူးဟုတ်လားထိုင်နေဒီမှာ vasi sheet လို့တော့သုံးတယ် vasi သူက sheet လို့သုံးတယ် vasi နဲ့ pilot valve နဲ့ထိုင်နေတယ်တွန်းထားတယ်ရေမထွက်ဘူးလုံးဝ leakage မရှိဘူးပုံမှန်ဖြစ်တယ်သို့တော်ညာလည်းပဲတစ်ချိန်ကိုလေရေကိုနည်းနည်းလေး loss ဖြစ်မှာဆိုလို့သူကသူ automatic ကိုရေထပ်ဖြစ်ပြီးရနော်ဒါကြောင့်အဲ့နာသွားနေစွန်းနေပါလေလွတ်ပြီးတော့တုံသွားတာဒီကိုရေဖြစ်ပြီးတယ်အဲ့တော့တောက်လျှောက်ပေးတာရေကိုအဲ့တော့ဘာလို့ရလဲဆိုတော့ဒီကောင်ကြီးကိုဒီဘက်ကိုရောက်အောင်လုံးမှဒီကောင်ရေထွက်သွားတော့မှဟိုကောင်အောက်ကျမယ်အဲ့ဒါကြောင့်မှဒီ slash လုပ်လို့ရတယ်အဲ့ဒါကြောင့်ဘာလို့လဲဆိုတော့ဒီ slash လုပ်တော့မယ်ဆိုရင်အောက်ကချိန်မာတွေကိုရေဖြည့်လိုက်တယ်ဆိုလိုရပါဖြည့်လဲဖြည့်ရောဒီမှာလဲရေရောက်တော့ဒီကိုလဲကျသလိုဟောဒီကောင်ကိုတွန်းနေpallet value လဲတော့ pallet value ဒီဘက်ကိုရောက်တော့ရေတွေ slew ဆိုထွက်သွားတယ်ထွက်က bot ဆိုပြီးတော့ဘုံဆိုပြီးပြန်ကျအဲ့တော့ purifying process မှာဒီလိုပဲရှိတယ်ဒါ slash မဟုတ်ဘူးနော်ပုံမှန် purifying operation ဆိုဒီလိုအခြေအနေမှာရှိတယ်ဒီ slash လောက်တော့မယ်ဆိုရင်အောက်ကနေရေလွှတ်လိုက်တယ်ထွက်ပြီးတော့ဒီမှာရေရော့သွားတယ်ဒီ slash ကျမယ် opening valve နော်ဒီ slash လေးရုပ်လုပ်ပြီးတော့ slash discharge processor အဲ့လိုဖြစ်နေတယ်ဒီမှာပွင့်ပြီးတော့ပြန်ပိတ်ဖို့ဆိုရင်ဘာလို့လဲဆိုအပေါ်ရေပြန်ပေးရတယ်အောက်ကိုရေပိတ်လိုက်ရတယ်နော်ဆိုလိုက်ပါနှစ်ခု different ဆိုလိုက်ပါအဲ့တော့အပေါ်ရေပြန်ပေးတဲ့အခါမှာအောက်ကိုလည်းပိတ်ကောဒီထဲကနေ drain ဖြစ်သွားတယ်အပေါ်လည်းရေပြန်ပေးရောဘာဖြစ်လဲအောက်မှာမရှိတဲ့အတွက်ကြောင့်ရေ pressure မရှိတဲ့ကြောင့်ဒီ pilot ကဘာနဲ့ပိတ်လဲဆို centrifugal force နဲ့ပြန်ပိတ်တာသူကနော် centrifugal force နဲ့ပြန်ပြီးထိုင်သွားတာဖြစ်တယ်အဲ့တော့ဒီမှာလာပြီး act လုပ်တဲ့ရေ pressure ဒီကောင်မတွန်းဘူးလေနော်မတွန်းဘူးဆိုတော့ဘာ centrifugal force နဲ့ပိတ်နေတော့ဒါဒီ slash operation ဖြစ်သွားတယ်နော်အဲ့တော့ဒီမှာပြန်ကြည့်နော်အဲ့တော့ Westphalia လည်းဒီလိုသဘောမျိုးပဲနော်ဒါပေမဲ့ Westphalia ကျတော့သူကဘောင်းမှာကတ်ထားတယ်နော်ကျန်တဲ့ကောင်တွေကတော့အောက်မှာ sharp မှာပဲထားတယ်အဲ့တော့
A ဆိုတဲ့ line ဒီ opening valve အတွက်ဖြစ်တယ် opening valve ဆိုတော့ခုနကပြောတဲ့အောက်ကရေ line ကိုပြောတာ B ဆိုတဲ့ line ဒီ closing valve ဖြစ်တယ် closing valve ဆိုတော့အပေါ် line ကိုဖြစ်တယ်ဒါလေးကအစကို fundamental အခြေခံကြကြပြန်ပြောပြတာပါ A ရော B ရောရေလာဖို့ဟာဆိုလိုတဲ့ကနှစ်ခုရှိတယ်တစ်ခုစီကအလုပ်လုပ်ပြီးတယ်နော်ဒါလေးဆိုတော်တော်လေးသဘောပေါက်နော်တော်တော်လေးသဘောပေါက်ရင်ဒီမှာ centripetal pump လို့ခေါ်ပြီးတော့ heavy liquid နဲ့ဟိုနေကို light liquid ကို pump လေးလုပ်တာရှိတယ်နော်ဒါလေးတွေဒီနေ့အလုပ်သွားတော့ဒါလေးရနော် sealing water feed liquid light liquid ခုနပြောပြီးပါပြီဒါလေးတွေတော့ခက်ကြီးမဟုတ်တော့ပါဘူးနော်အဲ့တော့ဒီကောင်တွေကဘယ်လောက်တောင်ရလဲဆိုတော့ရေနော် special gravity 1.01 t သူခွဲနိုင်တယ် viscosity 700 cm တိခွဲနိုင်တာဖြစ်ပါတယ်နော်အဲ့တော့ရေကိုဘယ်လိုခွဲလဲဆိုတော့နီးစနစ်လေးအဲ့ဒါဒီမှာဒီ purifier ကောင်းကောင်းလုပ်တယ်မလုပ်ဘူးသိမယ်သူကတော့ဗမာလောက်ထားလဲဆိုတော့ sensor ကိုနော် sensor ကိုဗမာတတ်ထားလဲဆိုတော့ဒီလိုလေးလုပ်ပြီးတတ်ထားတာသူကနော် capacitor တိုင်းသူကဘယ်လိုလုပ်လဲဆိုတော့နော်ဒါကြီးတော့ pressure sensor လို့သူတုံးထားသူက light liquid ရေညက်လမ်းတယ်နော်ဒီစားလေးကြည့်လိုက်အောင်နော် light liquid လေးတွေကနော်ပုံမှန်အားဖြင့်ဆိုဒီထဲကပဲထွက်ပြီးတော့နော် light liquid သွားအောင်ဒီကောက် type မှာအဲ့လိုမျိုး light liquid ကိုဘယ်အထိသွားထားလဲဆိုတော့ recirculating line လေးလှုပ်ထားပြီးတော့စီညစ်ကြေးတဲ့ဝင်တဲ့ line တွေကိုပြန်ထည့်ထားပြီး recirculating line တစ်ခုရှိပါတယ်နော်အဲ့ recirculating line မှာပဲ pressure gauge လေးရှိပြီးတော့ပုံမှန်အားဖြင့် 0.1 pressure လေးနဲ့နော် pressure sensor လေးနဲ့လှုပ်ထားပြီး circulating valve လေးနဲ့ back pressure လေးနဲ့လှုပ်ပြီးသွားပါတယ်အဲ့လိုသွားနေနေမှာနော်ရေတွေကဒီ periphery လဲရောက်လာရောနော်ရေတွေကဒီထဲကနေပြီးတော့ prep နဲ့နော်ဒီထဲကိုလိုက်ဝင်ဖို့လဲစတဲ့အချိန်မှာသူကနော်ဒီထဲကိုမဟုတ်ဒီနေရာလေးလဲဝင်ရောဒီလဲဖြတ်ကောရေကနော်ဖြတ်ပြီးဒီလိုသွားတာပေါ့သွားတဲ့အချိန်မှာဒီ pressure dying ဆိုပြီးပြုတ်ကြပါရေက pressure differential ရောက်နေနော်အဲ့လိုလဲကြောင် dying ဆိုပြီးလဲဖြစ်ကောရေရောက်ပြီဆိုတာသိပါတယ်ဒီ type မှာတော့ရေရောက်ပြီဆိုရင်ဘာလုပ်လဲဆိုတော့ subject က slash ဖွင့်ပြီးတော့ရေကိုထုတ်ပါပြီနော်ရေထွက်တဲ့ line မှာသူကပေးမထားဘူး Westphalia နဲ့ L-cap တွေကတော့ရေထွက်တဲ့ line ကိုပေးထားတယ်ဒီမှာကတော့ partial d-slash တွေလုပ်တယ်နော် total d-slash တွေလုပ်ပြီးတော့ရေကိုထုတ်ခြင်းဖြစ်ပါပြီတဲ့နော်ဒီမှာကတော့ကဲအဲ့ဒါဆိုရင်အဲ့ဒီပိုင်းလေးကိုတော်လေးနားညီပြီးတော့နော်စိတ်ဝင်စားစရာလည်းကောင်းမယ်နားညီရဲ့လူလည်းနားညီမယ်သူတော့စိတ်ဝင်စားစရာကောင်းပါတယ်အဲ့တော့ဒါလေးကိုခဏဖြတ်ထားပြီးတော့မှခောက်ပြန်သွားပြီးတော့ဘာလို့မလဲဆိုတော့ multi monitor လေးနည်းနည်းပြောအောင်နော်ဒါမှ multi monitor နောက်မှပြောပြီးတော့ ဒီ slash လောက်တာကိုတစ်ခါထပ်ပြောမယ်နော်ဒီ slash လောက်တဲ့ဟာလေးကို slash ဒီ slash ကိုပြောအောင်နော်ကြောင်းစီခဏလေးစောင့်နော် Spring retaining jack, this force is applied to generate hydraulic pressure in the operating water. Shaft and horizontal shaft parts are stamped. Using a laser marker with the Mitsubishi logo intervals, the supply of dirty oil is stopped and the replacement water is supplied to the separation chamber, thus collecting the oil in the bowl. Next, operating water is supplied to the water pressure room. Once the chamber is filled, centrifugal force is applied to generate hydraulic pressure in the operating water. When this hydraulic pressure exceeds the centrifugal force in the hydraulic valve, the pilot valves move inward. As you can see, the operating water in the valve opening chamber is then discharged from the bowl. When the operating water in the valve opening chamber is discharged, the hydraulic pressure inside the separation chamber causes the valve cylinder to slide downward.
The dropping of the valve cylinder causes the sludge discharge outlet to open, and all sludge and liquids are immediately discharged from the separation chamber. When discharge ends, the supply of valve opening water stops. All of the valve opening water is released through the drain nozzles. With the hydraulic pressure from the valve opening water removed, the pilot valves once again move outside. The supply of the valve opening water, which had been stopped during sludge discharge, is now resumed. When the bowl is filled with the valve opening water, hydraulic pressure is generated, pushing the valve cylinder upward to shut the discharge outlet. Sealing water is supplied into the separation chamber, and dirty oil operation begins. Okay, so roll up in the top of Neptune, multi-monitor, John, maintenance, also in the opportunity to opportunity to now, but to each other, not set or Kupamia, Tapi, Sunisia, she there, Misia, she there, Urifama. So now I watch China were not only Domino, the nearer lot to a chat, the nearer who has Cavalli Pavaluda, Ubagutuana, Escava Pia, purify a gently beat, and when Majang and the Kuliro Tapio, Babio, she there. Chào. Nít Piom là, nít ra trong Piom là, Piom là. Ra để Piom đi. Em như lực lại đi. Em như lực bị Piom ra. Có thể làm gì vậy ạ? Nói, ra bảo là purify, sáng ngày này Piom làm gì bảo. Mấy giờ xí là. Cụ tan trên thong mìm là, purify. Mà mấy giờ này. Ba mím này, ông cho, cha bảo giáo sư rồi tí cha, nó, Mấy điểm chỉ bảo mình chỉ bảo nó, đã rồi xin nói rồi, qua đi chắc có mấy cái này đi, purification này, sáng sa theoretically chắc cho mình lên mà, nó, hay là cái này nào thảo rồi mà, thì này cái này tự nhiên, nó, rồi bảo lên rồi cái này sao? Sabian Shao. I think we're going to yell who Sarema Bunam Shiu. Sirama Sarema Mishiroga. That in a Upiantua, Mekanali, Teminum Lauchin Village. No? That in a Upiantuaro, that in a Rema, Purifarema, Pamatinta Pilem Tisro. Purifama, Spita, Discharge. Lydia, no smell of Shiu. Are Piagina, some of you should do it. Canali, Ero, a dormless rock. Saudi dog, Canali Summit. Saudi Summit, Saudi at the machine. My books. Prefer book 3 net. 3 machine. If I have a machine there, I only a general little tire. Yabu, who has out here, Victoria temple out, Chalita. Roga purifier, crack. Yanita. Canali South Java. Oh, Lamte. Fumia Lamte. Being troubleshooting Lily, no so much to be met, no? Bearing the yard, going for 4 minutes, and it's down there, and the 400. Oh, shit. Yup.
လာပြီစောင့်မျှော်နေသောသူများအတွက်အဲ့ဒါလေးကိုအသိမှတ်ထားပါမယ်နော်ဒါ purifier မှာကိုစဉ်းစားလို့ troubleshooting မှာစဉ်းစားဖို့ရန်ကောင်းဆုံးဟာဖြစ်ပါတယ်ဆိုလိုရင်းကတော့ဒီ oil water interface level governed or determined by the gravity-dix အကြောင်းလေးပြောတာနော်အဲ့တော့များတဲ့တရားပါလဲဆိုတော့စီတန်းနေရရေနောက်လိုက်သွားတဲ့အခြေအနေ water sea ပြတ်သွားလို့စီတန်းရေနောက်လိုက်သွားတဲ့အခြေအနေနောက်တစ်ခုကရေတွေကစီတန်းနောက်လိုက်သွားတဲ့အခြေအနေတစ်ခုကိုဟိုဘက်ဒီဘက်ခွဲလိုက်တယ် purifier မှာဟို performance ကျတာဒီနှစ်ခုပဲ vibration တို့ဘာလို့ထားလိုက်တော့နော် vibration တွေဘာတွေထားလိုက်တော့ဒါလေးကိုရှင်းမယ်နဲ့တူတယ်ဒါ center of the ball နေပြီးတော့အလဲမှာပါထွက်တယ်နော်အလဲတဲ့မှာဝင်နေအလဲတဲ့ဘေးနားမှာစီတန်းထွက်တယ်သူ့ရဲ့ဘေးမှာလေးတဲ့ရေထွက်တယ်ရတယ်နော်အဲ့တော့စီတန်းလေးတဲ့ရေကိုလိုက်တယ်ဆိုဒီလိုကြောင့်လိုက်တယ်စီတန်းနေကနေပြီးလေးတဲ့ရေကဒီလိုပြန်လိုက်မယ်ဆိုဒီလိုလေးပြထားတယ်အဲ့တော့ဘယ်ဟာပြဿနာဖြစ်လဲဖြစ်ရင်တရားကိုကြည့်လိုက်ရုံပဲဒါဆိုရင်ဘရင်မောင်းနေတော့ 0.98 နဲ့မောင်းနေတယ် density ဟာ 0.99 ကွာတယ်ပေါ့နော်ခုနက 0.95 နဲ့မောင်းနေထားပါ 0.99 ဖြစ်ပြီဆိုရင် density မြင့်လာရင်အဲ့လိုဖြစ်တယ် density မြင့်လာရင်ဘာဖြစ်လဲဆိုတော့အဲ့လိုလိုကြီးဟသွားရင်စီတန်းရေနောက်လိုက်သွားမယ်နောက်တစ်ခါ viscosity တူပဲ density viscosity က380ကောင်သုံးတယ်ကောင်700ကောင်သုံးလိုက်လည်းပဲအဲ့လိုပဲရေတွေကစီတန်းနေလိုက်သွားမယ် flow rate ပေးနေတာတနာယူဒီတာ2000လုံးနဲ့ပေးနေအဲ့ဒါကို3000လုံးလဲရွှေ့လိုက်ကောဝရောနဲ့စီတန်းတွေကဒီဘက်ကိုလိုက်သွားနောက်တစ်ခါ temperature ကျ temperature ကို98ထားမှာကို80ကျပါတယ်အဲ့ဒါဆိုရင်စီတန်းတွေက overflow ဖြစ်ကုန်တယ်ရရနော်ဒါနောက်တစ်ခါ gravity-dix ပေါ့အတူတူပဲ gravity-dix site ကြီးသွားရင်လည်းဘာဖြစ်မလဲစီတန်းတွေကရေကြပေါက်ထဲကလိုက်သွားမယ်အဲ့တော့ဒီမှာတစ်ချက်ထပ်ရေးက gravity-dix အပေါ်များလေးပြတာပေါ့နော် bigger or larger gravity-dix သုံးခဲ့ရင်ဒီလို overflow ဖြစ်ပါသည်အဲ့ဒါကိုပြောင်းပြန်သွားတာဟိုဘက်ကနော်ရေကစီတန်းနောက်ကိုလိုက်ပြီဘယ်လိုချိန်မှလိုက်မလဲ density ကျသွားရင်လိုက်မယ် density ကျသွားရင်စီတန်းနောက်ကိုရေလိုက်မယ် viscosity ကျရင်ရေစီတန်းနောက်ကိုရေလိုက်မယ် flow rate ကပေးရမှာလေပူကျသွားရင်မှားနေလည်းပဲလိုက်သွားမယ် temperature တိတ်မြင့်တော့ကြည့်လေအဲ့လိုလိုက်သွားမယ် gravity-dix ရွေးတာ site သေးလွန်ကြီးလေအဲ့လိုလိုက်သွားပြီတဲ့ဒါလေးကတော်တော်လေးကောင်းပါတယ်နော်ဒါလေးကအခုခင်ဗျားတို့ recording ထဲမှာရှိသွားမှာဖြစ်တယ်ကျွန်တော်ရဲ့နော်တော်တော်ရှာထားတဲ့ဖွေထားတဲ့စာရီတွေကတော်တော်လေးကောင်းတာဖြစ်တယ်နော်တော်တော်လေးအချိန်လေးလည်းရပြီးတော့တော်တော်လေးတော့အစီအစဉ်လို့ယူဆပါတယ်ဒီနေ့ class ကိုနော် tension နိုင်ွယ်တွေ့မယ်မပိတ်ခင်မှာဗာများဆွေးနွေးကြရှိလဲဒီနေ့ပြောတော့တာဟိုတန်ထိုက်လားဆွေးနွေးမလား on လို့ဘယ်လိုလဲဆွေးနွေးမလားကိုထိုက်အောင်ဆွေးနွေးမဆွေးနွေးပါဘူးနော်ဆွေးနွေးကြရှိတယ်ပြောမရှိရင်တခါပြောမယ်နော်လူတစ်တည်းတော့မသိသေးလို့ Zoom ID and password group မှာဝင်ရေးနေတယ်တယောက်ကအဲ့ဒါကိုချစ်ရ group ကပါမရေးပါနဲ့ပြောတာကိုသူတို့ကတေချာနားမလဲဘူးအဲ့တော့ကျွန်တော်ကဘာလို့ဆင်လဲဆို ID နဲ့ password နံပါတ်လေးတွေပဲသွားတယ်နော်ဘယ်နေ့တော့ဂျားတွေကဖြတ်ရေးတဲ့ဟာတွေပေါ်ရင်အဲ့ဒီကောင်တွေပျောက်သွားမှာဆိုလို့နော်ဂျားတွေမှာဖြတ်ပြီးပါတယ်တေချာလေးစနစ်လေးနဲ့လုပ်တာပါနော်အဲ့ဒါတော့အားလုံးအဆင်ပြေအောင်တခုခုအဆင်မပြေအဲ့ဒီ ID password မှန်လားသွားကြည့်လိုက်ရုံပဲစာတွေတောက်လျှောက်ရေးတိုင်းဟိုဒီကလျှောက်ရေးနေအဲ့ဒါတွေကပျောက်သွားမှာဆိုလို့နော်အဲ့ဒါတွေကတခုတောက်ကြနေတရက်ပိတ်ပါပြီနော်၄ရက်ပဲသွားပါပြီကျွန်တော်နည်းနည်းမေးကြည့်မေးပါခင်ဗျာမေးဘောင်းကအနေနည်းနဲ့အဲ့ဒီ CD ရှန်နာတွေပါတော့စိုက်လာတယ်ဘောင်းကအနေမြင့်နဲ့စီရှန်နာမဆိုင်ဒါပေမဲ့ဘာမဆိုင်ဘူးလဲဆိုင်တယ်လဲရှိတယ်ဘာလို့မဆိုင်ဘူးဆိုင်တယ်လဲဆိုတော့ဘောင်းကအနေမြင့်ဖြစ်သွားတာကတကယ်လို့များနော်ဘာရဲ့နေနာမျက်နှာနက်တိုက်တာရှော့ထားတာလို့နဲ့ဆိုင်စီရှန်နဲ့ဆိုင်ပါတယ်သဘောကျအဲ့ဒါကြောင့်အဲ့ဒါဆိုရင်အတန်တွေလည်းမြည်မယ်မကြခင်ပြတ်မှာပဲနော်ဘာရဲ့နေမြင့်ဆိုတော့ပြောရနော်နက်တိုက်တာဒီတာလီမတ်ကိုတေချာမရောက်ဒါတွေမတော်သေးပါဘူးနောက်နေ့မှတော်မှာဒါပေမဲ့မေးရမလို့ပြောလိုက်တာနော်တာလီလက်မတ်ကိုမရောက်သေးဘူးကောင်ဟာနေတယ်ဟာနေ gravity-dix ဆိုတော့ပုံစံမှမရှိတော့အဲ့ဒါဆိုစီရှန်နိုင်တယ်နော်
ဒါပေမဲ့နီးနေတက်နေတာပါလေရှိတယ်တချို့အရင် Westphalia တို့ကိုတို့တုံးတဲ့ကောင်တွေကအောက်မှာလေဘောင်းဟိုက်ကို adjust လုပ်ရတာရှိတယ်အဲ့ဒီကောင်ဆိုရင်တော့ဘောင်းရုပ်တေချာကြက်ထားတယ် gravity disc တို့နော် flow control disc တို့တေချာကြက်ထားတယ်တော့မဆိုင်ဘူးရလားမသိဘူးဘောင်းဟိုက်နေမြင့်ဒီစီရှန်နာဖြစ်နိုင်တယ်ဒါပေမဲ့ထပ်ပြန်ပြောအောင်မယ်ဒီကောင်တော့အဓိကဘာဖြစ်မလဲဆိုတော့ဟိုလေ vibration လာပြီးပျက်စီးတာပဲဖြစ်မယ်နော်စီရှန်နိုင်တာရှိတယ်အဲ့ဒါတေချာတာလီမတ်တွေမမှန်လို့ဘောင်းဟိုက်ပြင်းနော်ညကိုဖြေသဘောပေါက်လားမသိဘူးဟုတ်နားလည်မလားမသိဘူးအမင်းသိနားလည်လားအမင်းသိမေးတာမဟုတ်လားနားအောင်မေးတာစင် ဟောကိုနားအောင်မေးတာဟုတ်ပြီဒီဘက်ကမေးတယ်တင်လို့နော်ဘောင်းဟိုက်နေမြင့်တဲ့ရှန်တဲ့အကြောင်းကတော့ဗာလဲဆိုတော့တာလီမတ်တွေတေချာတိုက်မထားဘူးဆိုရှန်နိုင်တယ်နော်ကြားလားမသိဘူးကြားလားမသိဘူးဟုတ်ကဲ့ဆရာဟုတ် ဟုတ်ကဲ့ဆရာဟုတ်အဲ့ပေါ့နော်ကျေးဇူးပါဆရာရတယ်အဲ့ဒီအချိန်ရောက်ပြန်ရှင်းကြအောင်မလို့နော်ဒါလီမတ်ဒီနဲ့ဘောင်းဟိုက်အကြောင်းလေးပြန်ရှင်းမယ်အခုကတော့ဒီလောက်ထိမေးလို့ရပါတယ်နော်ဒီလောက်ထိသွားကြโอเคဒီနေ့တော့9မိနစ်လောက်စောပြီးနားလိုက်ကြနော်ဒီနေ့2နာရီလောက်ကြာဆိုပြီးပါတယ်နော်ကဲအချင်းတန်နေလာနေတဲ့ဆရာကောင်းသွားပါပြီဆရာတဲ့အချင်းတန်နေပဲလာတယ်မသိဘူးအင်တာနက်ကဝင်တာနဲ့တူတယ်အောက်ကျော်ပို့တာအောက်ကျော်တဲ့စင်းနာတော့လည်းဖြစ်မှာပေါ့ကဲဟုတ်ပြီနောက်တစ်ခါဒီမော်ရိုက်တက်တော့မယ်ဆိုလဲနှုတ်ဆက်ကြအောင်တော့ဘုံတိုင်းနဲ့တက်မသွားနဲ့ဟိုဒီမှာမြင်နေရတယ်ပျောက်သွားမယ်ဟို class တွေမှာဖြစ်တတ်တယ်ဘာမှမပြောဘူးဆိုလည်းပျောက်သွားတခါကြမကြပါဘူးနောက်တစ်လောက်တစ်ခေါက်ပြန်ပေါ်လာဟာဖြစ်တာလေဒီ class တွေမဟုတ်ပါဘူး oral class တို့နော်အရင် combined class တွေမဟုတ်ပါဘူးဆရာပြန်ရတာလို့ပျောက်သွား okay နော်ဒါဆိုရင်ဘာမှမရှိရင်ဒီနေ့နားလိုက်ပါမယ်လောက်အချိန်ပေးတာဟိုကတကယ် appreciate လုပ်တယ်ခင်ဗျားတို့တကယ်ပါခင်ဗျားတို့ဟိုစာမွေးအောင်ကိုလည်းမဟုတ်ဘူးအလုပ်ရဖို့လည်းမဟုတ်ဘူးဒီ class ကိုဒီစိတ်ဝင်စားစရာဒုတိယပဲအဲ့ဒါနော်အခုဒုတိယပဲနောက်တော့တကယ်လေးဒီမောမှာသူများတွေနဲ့ရှင်နိုင်ဖို့ဆိုတဲ့စိတ်ဓာတ်လေးနဲ့လုပ်တာနော်အဲ့တော့ကိုယ့်ကို capacity building မှာပဲလုပ်ပါဆရာပြရုံနဲ့မရပါဘူးမဆုံးပါဘူးနော်စာဖတ်မှာပဲစိတ်တော့မညစ်ပါနဲ့စာဖတ်စာမပတ်တယ်လို့တမောလိုက်ကြပါစာဖတ်ခိုင်းဖတ်မှာပဲမပတ်ရင်သူများလည်းမရှင်နိုင်ဘူးသူများနော်6တီး6တောက်တက်တဲ့ကောင်တွေကလာပြီးကိုကြောမှာနော်ကိုပြောတဲ့အဲဒီဖားတွေကတော့တက်ပါတယ်ဟိုဗါလဲတရုတ်လူမျိုးတို့ကိုရီးယားလူမျိုးတို့6တီး6ချက်တွေအဲဒီလူတွေကလာကြောမှာနော်ကျန်တဲ့လူတွေကတော့ဟိုဖိလစ်ပီနိုတို့ဘာလို့လဲအိန္ဒိယတွေလည်းစားတွေပါတယ်နော်အဲ့လူတွေကလာကြောမှာကိုရီးယားတိထားဘူးအဲ့တော့ purifier တွေကခုနစပြတယ်လို့ပဲ viscosity နဲ့ကြော်ကြတာတွေ့လားမသိဘူးနော် density နဲ့မကြော်ကြဘူးမြင်လားမသိဘူးနော် purifier မှာကြော်ကြတာအရန်ထူးဆန်းတာစဉ်းစားကြည့်စမ်း viscosity ဘယ်လောက်ဆိုရင်ဘယ်လောက် heating ပေးပြောတာ density ဘယ်လောက်ကိုဘယ်လောက် heating ပေးလုံးဝမပြောနော်လုံးဝအဲ့ဒါနော်အတွေးလေးတီးလေးအဲ့တော့ငါ purifier ကြီးကဘယ်လောက်ရလဲဆိုတော့သာမပြောနဲ့တပြည့်နီးနေ viscosity ဘယ်လောက်ကိုရနိုင်တယ်ရတယ်နော် viscosity အဲ့တော့700 centimeter သုံးတဲ့တမော်ရီရှိပါတယ်ဒါ purifier မျိုးသုံးတယ်သူကြတော့ viscosity ကတိတ်များရင် density ကမှအလိုလိုများတက်လာတယ် density က1နဲ့ကျော်ရတယ်1နဲ့ကျော်တော့ဘယ်နည်းနဲ့မှရေနဲ့သုံးလို့မရတော့အရင်ကဂျာကကဘာသုံးရလဲဆိုတော့magnesium chloride တွေပါတယ်ထည့်ပြီးတော့သုံးတယ် sealing water ကိုလေ1နဲ့ကျော်အဲ့တော့1နဲ့အရန်ကျော်တဲ့ magnesium chloride ဆို 1.25 လောက်ဖြစ်တယ်သူရဲ့ density ကဒါဆိုရေ water sea မပြတ်တော့ဒါပေမဲ့အဲ့ဒီကောင်ကြီးအရန်လုံးချုပ်တာသူယိုသွားတာ close system ဖြစ်တယ်လေအဲ့ဒါကြောင့်တော်တော်တင်မောတွေမှာမတွေးတော့ဘူးဘာသုံးလဲဆိုတော့ claver ကိုပြန်သုံးလိုက်တယ်သူကclaver ပြီးတော့မှနော်တော်တော်လေးကောင်းတယ်သူ claver ကိုသုံးပြီးတော့အရင်ခက်က claver မှာရေကြပေါက်မရှိဘူးနော်အရင်တော့ကိုယ်ကြက်ခဲ့တာ claver ဒီဘာလဲ solid နဲ့ liquid ပဲခွဲတယ်ဆိုပြီးကြက်ခဲ့ရတယ်မဟုတ်ဘူး claver အကုန်ခွဲတာကိုတော့ခွဲနိုင်သေးတယ်ဘာကြောင့် claver ပူခွဲနိုင်လဲဆိုတော့သူ့မှာ water sea မရှိဘူးရေအတွက်နေရာမထားဘူးဘောက်အပြည့်ကြီးကိုအကုန်လွတ်တာ claver ဒီ 100% လွတ်တယ် purifier ဒီ80လောက်ပဲလွတ်တယ်ရေအတွက်ကိုနေရာပေးရတယ် interface တဲ့ရေ volume claver ရန်ကောင်းတော့ဒီခေါင်းကိုသုံးပြီးတော့ဟာအဲ့ဒါဆိုရေပါတဲ့ကောင်တွေကို claver မဟုတ်တဲ့မောင်းမယ်ကွာရန်ကောင်းပြီးတော့မှရေထွက်ပေါက်ကိုတက်ပေးမယ်ဆိုပြီးတော့ဘာတွေက solenoid valve နဲ့တခါတည်း line လုပ်ပြီးဖွင့်ချပလိုက်တာနော်
ဗမုန်းနေမောင်းတာအဲ့ဒါလေးတော်တော်လေးကောင်းတာဗောနောက်ပိုင်းကတော့ရန်ကောင်းတယ်ကိုတို့တေဝါပြီးလဲမောင်တို့ကြံခဲ့ဦးမှာပဲနောက်တော့ထပ်ထွင်နေဦးမယ်နော်ရန်ထွင်တာတွေအများကြီးရှိဦးမယ်နောက်ဘွားကျတော့ပြန်တွေ့ကြတာပါโอเคပါနော်โอเคမနေ့ပြန်စနေခွဲတွေ့ကြမယ်နော်ကျေးဇူးပါဆရာ